ဝေါးချိန်လဲ9မိနစ်လောက်ပဲကြာတယ်မာလာရှန်ကော့ရပါပြီနော်အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ရှားနေထုတ်လုပ်လိုက်တဲ့မာလာရှန်ကော့လေးကိုတူလီတူပါဆော်ကမ်းมาပဲဖြစ်ပါရှင်ဟဲ့ဒီရေးစေးမယ်ဒီဘက်ကမြန်ဒါကတော့အသီးရွက်တွေကိုပြုတ်တာပေါ့ပါချာနေထုတ်တာဆိုလို့ရှိရင်เนาะဒါလေးကတော့ spicy ပေါ့เนาะသူကတော့ပြီးခဲ့တဲ့ခေါက်ကစားပြီးသွားပါပြီနောက်ထပ်တစ်ခုကလည်းမောက်ရှိုက်ခေါက်ဆွဲလေးပေါ့เนาะသူကလည်းမျိုးပြီးသွားပါပြီအရင်သူကဆိုရင်တော့ spicy အနှစ်ထုတ်ပေါ့เนาะအခုတစ်ခါစော်ကားပြမှာကတော့ရှားနေထုတ်လုပ်ထားတယ်เนาะမာလာရှန်ကောဖြစ်ပါလေရှင်ဒီနေ့ကတော့မာလာရှန်ကောကိုးထုတ်ကိုစားမှာပဲဖြစ်ပါလေရှင်အဲ့တော့ခေါက်ဆွဲလေးတွေကိုဒီပိုင်းထဲမှာ5မိနစ်6မိနစ်9မိနစ်အိုးရှောက်တယ်မကြက်မရှင်းမဲ့ပြုတ်လိုက်ပါလေရှင်ပြုတ်ထားတယ်အတီးရွက်အသားငါးတွေလည်းကျက်ပြီးခေါက်ဆွဲလင်းကျက်ပြီးဆိုတော့သူတို့ကိုလင်မန်းထဲမှာလင်မယားလောက်တန်းကစားခိုင်းလိုက်ပါပြီရှင်။ရှားနေထုတ်ထားတယ်မာလာရှန်ကောလေးရဆိုရင်ဈေးနှုန်းလေးရဆိုလို့ရှိရင်လည်း1200ဝန်းကျင်အနှစ်ထုတ်ကလေးရတော့2000ဝန်းကျင်ပေါ့နော် local brand လေးပါရှင်။မာလာရှန်ကောထဲမှာတော့သူတို့အနှစ်ထုတ်ကတော့ပါပြီးသားပေါ့နော်။ဒါကတော့အနှစ်ထုတ်ကလေးထည့်ပေါ့နော်။ Cool.အသေးလေးတို့ဘက်မှာတော့မသိဘူးပေါ့နော်။တိုးလေးတို့ဘက်မှာတော့အတုတ်ဆိုတာယွံအောင်နေရရဲ့တဲ့သူများရှင်အောင်နေမဆားလို့ကောင်းတာပေါ့နော်အဲ့တော့ကျွန်မနေပါတယ်အတုတ်တုတ်တယ်ဆိုတာသူများကြည့်ရင်မစားချင်လောက်အောင်ကိုနေရတယ်တဲ့အဲ့ဒါမှနှံ့ပြီးရောပေါ့နော်ဆားလို့ကောင်းတာတဲ့အဲ့နှံ့လေးပြူလိုက်တယ်ဝေါလွယ်လွယ်ကူကူနဲ့လှုပ်ရှားရတာလေအရန်ကိုမှလွယ်ကူတယ်မာလာရှန်ကောလေးရပါပြီနော်ရှားနေထုတ်လုပ်ထားတယ်မာလာရှန်ကောကြီးရပါပြီရှင်အဲ့တော့တိုးလေးစော်ကားကြည့်မင်းဟိုးအိုးဘယ်အရန်နဲ့မြည်ချင်နေပါပြီရှင်အဲ့တော့တို့လေးအရင်ဆုံးကြီးပါမယ်။ဟုတ်ပြီဗတ်ရစာနာတော့ပဲ။အရသာကောင်းလိုက်တာဟုတ်။အရသာလေးရာဒီမှာကောက်ပြီရန်ကောင်နော်ကျွန်တော်ဗာဆိုင်းရုံမလဲထည့်ကြမလို့ပါဘူးနော်မာလာအနှစ်ရဲ့အရသာလေးနဲ့ပဲစားရပါခင်ဗျာနော်ဝေါကျွန်တော်တို့ကဘာတိတ်အရန်စားကောင်းတော့စားလို့ရှိနေစားချင်နေပါပြီခင်ဗျာဟုတ်ပါကျွန်တော်ရန်ရင်စားချင်နေပါပြီနော်ညော်ရမျောမဆိုင်ရသည်ပေါ့အရန်ကောင်းတော့တလေမာလာရှန်ကောရပြီဟမ်တကြီးရကြပေါ့နော်ဘလို့နေတော့နောက်ကမှကြီးကောင်းအရန်နှမကောင်းရန်နှမကောင်းအိုးမလေးလေးလေးနော်ရန်စားခြင်းလားရန်စားခြင်းနေပါပြီ။ Oh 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 my god. Oh. Wow. Oh my god. Ah. နော်တည်ကြနေပါပြီခင်ဗျ။ Oh. ကောင်းတာဟဲ့ကောင်းတယ်နော်မာလာရှန်ကောရှန်ကောစားကြည့်လိုက်နော်တလေးရှာမရှာတရှာရှာရှာနဲ့ဖြစ်သွားလိုက်မယ်တခါဆိုင်ရှာတခါရမယ်မာလာရှန်ကောလေးဖြစ်ပါတယ်ခင်ဗျာနော်ဘယ်တော့မှမမေ့နိုင်တဲ့
အရသာမျိုးလေးပါဟွန်းကဲအဲ့တော့ယောက်ျားလှဲ့ပေါ့ဟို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 အင်းအရင်ကောင်းတော့ Oh my god ငါနေမကောင်းอืมတကယ်ကိုအရသာရှိရနော်တန်းချက်မဆက်ရမလို့ဘာမှကိုပြန်လုပ်စရာမလိုဘူး ready made ပဲခေါင်းဆက်ပြုတ်လိုက်မယ်အင်းဒီဒီနည်းနဲ့ပြုတ်လိုက်မယ်ပြုတ်ကြရနေလိုက်ခေါင်းဆွဲရလေပေါင်းထားတဲ့ခေါင်းဆွဲလေးမလိုလုံးဝခေါင်းဆွဲစားလေးကနုနုညံ့ညံ့လေးကွယ်နုနုညံ့ညံ့ဥဥဆဆอืมမရောက်သေးဆိုလို့ရှင်လေတေချာပေါ့နော်ပိုးတက်ထားတဲ့ငယ်သည်လူမျိုးပါတာမျိုးလဲစားသုံးလို့ရတယ်တော့မိန်လိုက်တာဟဲ့မကြုံငါတို့ဟလာတွေလှုပ်လို့ရလှမယ်လို့တာမထင်ထားဘူးနော်ဒီလောက်ထိလှုပ်တက်မယ်လို့တာမမျှော်လင့်ထားဘူးတည်းလေစားကောင်းလိုက်ပေါ့โอ้ကနေဒီတဲ့တကယ်ကိုမငင်စရာကြီးပါဟဲ့ဈေးနှုန်းနဲ့ရလဲနော်တထုပ်မှာ1200ဝန်းကျင်ဟုတ်တယ်တထုပ်မှာ1200ဝန်းကျင် ready made စားလိုက်ရုံပဲအနည်းထုတ်အနည်းထုတ်ကို2000อืมနော်သူက ready made တထုပ်ထဲဝယ်ရင်လဲအနည်းထုတ်ကပါပြီးသားပဲအောင်ချက်ကိုတမ်းလာဟင်းနာနီတော့မရိုက်ဘူးတဲ့ဒါနီကုန်းဟာမင်းကတမ်းမဝဲကဲတလီရှာမာလာရှန်ကောလေးကိုစားကြတယ်ဆိုရင်တော့ဆက်တော်ရမယ့်ဖုန်းနံပါတ် 3989933 လုံး 939939 ကနေပြီးတော့လက်လီလက်ကားဝယ်ယူလို့ရပါရင်နော်အသေးစိတ်ဆက်တွယ်မိနေခြင်းနဲ့ဆိုရင်ရှာရဲ့ပေလီကနေလည်းမှာလို့ရပါတယ်ရှင်တို့လိုလေမြန်တဲ့ယောက်ကတော့ရှာမရှာပဲเนาะချာချာချာ